Okay, Babia, Chasigo, up in the jar, Chasichi Nigore, Chasichi, pray the tree, Alome, Mingabon, Piton Javazilo, Usabromano Consata, Luare, Chasid the Rinway, Chasin Jangarigobe, Tida, Boman Tessa Penide, Janoy, CPTV YouTube channel, Facebook page regarding a joint brother, Alongo, Janai Vido, Chusu Library. So, Janoni, Tivulu, Yakan Nigono, and the daily Gujia Kama, Yanji, Tudu, Tutu, Tataramu, Tang Matuya, no, and Nelly. ဒီနေ့ဒီကိုစုပြီးပြန်ပြီးတင်ဆက်ပေးမယ်ဒီလိုမျိုးအလားအလာတွေရှိတယ်လက်ရှိ current situation ချက်စီးတဲ့ဘယ်လိုမျိုးလုံဆောင်နေတယ်ဆိုတာကို transfer ရှုတော့သတင်းရှုတော့ကနေပြီးတော့ကျွန်တော်နေတဲ့တစ်သက်ပြည်ကျနာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒါနည်းနည်းအစအနေပြန်ကောင်းအောင်မယ်ဆိုလို့ရှိရင်တော့ကောင်းမွန်တဲ့ တန်းတူပေါ့နော်ကောင်းကောင်းပလေးသွားနိုင်တာကိုတွေ့ရတယ်ဘလို့လုတ်သွားတာတွေပါတယ်တော်တော်လေးကောင်းမွန်တာကိုတွေ့ရပါတယ်ဝါလည်းရှိတယ်တပါလည်းရှိတယ်ဆိုတဲ့အနေအထားမျိုးနဲ့အဆင်ပြေတယ်ကျွန်တော်တို့ဘန်ချီဝဲအနေနဲ့နည်းနည်းလေးကျွန်တော်တို့စထရဂယ်ဖြစ်နေတဲ့အနေအထားမျိုးမှာကျွန်တော်တို့ပွဲကစားခြင်းအများကြီးတော့မဟုတ်ဘူးဆိုပေမဲ့မတ်စကူရယ်လာပေါင်းဝင်ကစားခွင့်ရခဲ့တဲ့ဘယ်ချမ်း
ဒီနေ့ကျွန်တော်တို့ရဲ့ပရိသတ်တွေအနေနဲ့ကြောက်ရွံ့နေရမျိုးမရှိဘဲနဲ့တုံးကလုံးကအဆင်ပြေတယ်ဆိုတော့ပရိသတ်တွေအနေနဲ့ကအခေါ်ယူမှုတုံးကလုံးပေါ်မှာတော့တိုင်းတန်ခုရီဂျင်းနှမှုကတော့ရှိပြီးနေပြီးတော်တော်လည်းပရိသတ်တွေလည်းနားလေထားသလိုတော့မှတူခဲကိုယ်တိုင်လည်းဝန်ခံထားတာကဆက်စီးသိင်းရဲ့လူခေါ်ယူမှုတွေဟာ ပြီးဆုံးသွားမှာမဟုတ်သေးဘူးကျွန်တော်နောက်ထပ်ခွင့်မှုတွေပြုလို့အောင်မှာရှိတယ်ထင်းထင်းရှားရှားဆိုလို့ရှိရင်နောက်ထပ်နှစ်ယောက်ခွန်မလားသုံးယောက်ခွန်မလားဆိုပြီးမေးနေချေအခုဆိုရင်ချက်စီးသိင်းနေတဲ့နောက်ထပ်လေးယောက်လောက်တော့မှခေါ်သွားနိုင်တဲ့အနေအထားမျိုးတွေကိုကျွန်တော်တွေ့မြင်နေရတယ်ပြီးတော့အခုကြားနေရတာကလူငယ်ကစားသမားတွေဆိုလို့ရှိရင် ချက်စီးသိင်းနေတဲ့ဘလောက်ထိဖိုဖာနာကိုလိုချင်လဲဆိုတာကိုတော့ထင်ရှားပြီးသားဖြစ်တယ်ကျွန်တော်တို့အော်ဖီရှယ်ဘေးနှစ်ခါပေးပြီးဖြစ်တယ်ကျွန်တော်ဒီပြရိုက်နေချင်တတိယအော်ပရှင်ပေးတာတော့ကျွန်တော်သိမကြသေးဘူးเนาะဒါပေမဲ့တတိယအော်ဖာပေးဖို့လည်းအရန်90%နေပြီဖြစ်တယ်ဒါပေမဲ့လက်စတာဘက်ကပေါင်သန်း80%ကျော်လိုချင်တယ် တော်ဘောင်းလေးနေနေလေဒီကစားသမားအတွက်ပေါင်သန်း80%ကျော်သုံးနိုင်နေအနေအထားမျိုးရှိတယ်တော်တော်လေနည်းပြဖြစ်သူသုံးမှတ်တူခဲ့ကိုယ်တိုင်ကတော့ပေါင်သန်း80%မလုပ်ဘဲနဲ့ပြန်ပြီးစဉ်းစားဖို့အတွက်နည်းနည်းချိန်ရွယ်နေတဲ့အခါမှာတစ်ဖက်မှာလည်းသတင်းတွေနောက်တဲ့သတင်းတွေကိုကြည့်လိုက်တဲ့အခါကျတော့ကျွန်တော်တို့ဒီချက်စီးသိင်းနေတဲ့ကစားသမားကိုကမ္ဘာဈေးအကြီးဆုံးနောက်ခံလူစီးရင် ရက်ကော့မျိုးမရသွားစီချင်ဘူးကျွန်တော်လဲဒါကိုထောက်ခံနေပြကစားသမားအနေနဲ့ကွာလတီအတိုင်းအတာတစ်ခုရှိတယ်တကယ်တော့ပေါင်သန်း80ဆိုရင်တော့ကျွန်တော်ကတော့များတယ်လို့ဒီကစားသမားပေါ်မှာအမြင်ရှိတယ်သို့တော်လည်းပဲ80လောက်ကတော့ချက်စီးသိင်းနေတဲ့3កောင်း3သွားနိုင်တဲ့ကစားသမားရဲ့အသက်အရွယ်အရာပေါ့နော်ပေးလို့ရတဲ့အနေအထားမျိုးမှာတော့ရှိတယ်သို့တော်လည်းကောင်းရွှေ့ကြီးအများကြီးပေးတာနဲ့တင်ကိုကစားသမားပေါ်မှာ pressure ကရှိတယ်လို့တော့မှတ်တူခဲ့ပေါ်မှာလဲ pressure ရှိတယ်အဲ့ဒီအထက်ကိုမှပို့ပြီးတော့ဒါကျွန်တော်တို့ဟာဟို wall record တွေပါတွေဖြစ်သွားတယ်ပေါ့နော်ဈေးကြီးဆုံးခံစင်မှုတွေပါတွေကိုဒီအသက်အရွယ်လေးနဲ့ရမှာဆိုကစားသမားတို့ အရန်ကိုခုနကရတဲ့ဈေးများတဲ့ဆိုတဲ့ pressure ထက်record breaking ဆိုတဲ့ pressure နှစ်ဆလောက်ကိုကစားသမားပေါ်မှာပြီးသွားမယ်တော့မှတ်တူခဲ့နေနေလေဒီအတွက်ကျွန်တော်တို့ response လုပ်ရမှာဖြစ်တဲ့အတွက်အတော်တော်လေး risk ယူရမယ်အနေထားလို့ပြောလို့ရတယ်ပေါ့နော်ဆိုတော့ပေါင်သန်း80ကျော်ဆိုတာကတော့ကျွန်တော်ကိုယ်တိုင်လည်းမသုံးစီချင်ဘူးအဲ့ဒီစားတခြားအော်ပရှင်လေးတွေကိုခေါ်စီချင်တယ်ဒါပေမဲ့လက်ရှိချိန်ကြီးတော့ကျွန်တော်ကြားသလောက်ကတော့ဖိုဖာနာမှာဖိုဖာနာဖြစ်နေတယ်သူတို့တစ်ပြည့်ကတော့ဂျကော့ကဘာဒီရောမရတော့တာပါတယ်ခင်ဗျပေးမရတော့တာပါတယ်ပေါ့နော်စွဲနေတာမှာချက်စီကလောဆယ်မှာတော့တာဂက်တွေအရင်ကြီးပြန်
ကျွန်တော်တို့ဒီ
ฟอร์ฟานาเอสจูเรชั่นเตียมาคนละเซลล์ที่ชินีเก่าเนี่ยลูกจอนี่เนี่ยเปลี่ยนอะไรไปไอ้หน้ามาเราจอนี่ก็ไปยกลีลูกครั้งหน้าสานี่จ้าเลยจอนเราแฟรงกี้เตียมาเอสจูเรชั่นหมดเตียมาเอสจูเรชั่นเอาตะเกียร์เราตัวลีเตียมด้วยสิ่งนั้นไม่สู้สิ่งนั้นบุรุษเก่ามาเลยตุกุรายมาสิรุนาดีมาผ่านช่องสันนิจินเดลสุราการุตุกุรายเมเตียยังไงน้องตีมาพิมพ์เมสูบีเมปัสุนาดีตุบอมาสัสสันเนสัสสันบงอารุจอนี่เปลี่ยนเนี่ยลีทศิษย์สันนุเน
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာတွ
ဒီကနေ့ကျွန်တော်တို့ကအပိနေကြတဲ့ချက်ချင်းညီကိုရင်းချက်ချင်းပရိသတ်တွေအားလုံးပဲတပတ်ကကျွန်တော်နီးပြသုံးမဲ့တူခဲတို့ကဆိုလို့ရှိရင်လေဖရန်ကီတီယောင်ပေါ်မှာဒေးပိုင်ဒေးပေါ့စိတ်ဝင်စားမှုပို့ပြီးတော့ခိုင်မာလာတယ်လို့ကစားသမားကိုလည်းယုံကြည်မှုရှိလာပြီးတော့ခေါ်ယူဖို့အတွက်တော့လာလှုပ်ဆောင်ခြင်းတွေလည်းလုပ်သိရတယ်ဒါပေမဲ့ကစားသမားအနေနဲ့ဘာယန်မြူနစ်အသင်းပါနေတဲ့အတွက်အရန်
So ini kami malu sih deh. Pasukan ni zaman ini sembilan puluh suara zaman ini awal ni tu sokong apa mahu. Yang ramai ini kami sih deh. Mungkin so Frankie Dion belau ti tika naik zaman sih bukan. Adi pemalu mudi ni. Pasukan ni makar. Tunggu alau ti le, mama muda tapi masih lor. Dah menerima apa tu sahbi yaro. Tuh yang ini video malu zaman aku. Nenek leh sabi lor, tengah je nene, je yang tanya sekarang ni tahun ni ada jono tuya ni, bukan? Tuh dalam betul paham le, pasukan perit itu ini nega, Frankie dia mau tu lor tu lor, wibah ni sura. Ani kami ulah cuit, zaman malam ni ada zale show yang mau wibah ni, kaya umeh, sura tadi sahaja dunge, jono kuleng zaman mati ya, bukan? Tadi sahaja mahu doa, biar ame lupa umle. Miaji lor jono lu zaman tadi ama, awam muri ku jayu bodoh jahsi ni dia, zaman mati ya ni nene. Pasukan ada masa ni mula, tuh dia dihantar orang lain nak belau sih mesra aku, sahul biro sahul dia mampir biro cecil dini ne, rilari mana, jangan lu dia orang le, bawa ni apa dia, aina mana jangan dia dia orang ne jangan lu terus hilai lah raga, di pasukan ada yang terus mampir tu, dia amri apa mian mampir dia, apa mian gua rata mana tu ke gua orang le, confident orang sih ni, kami mereka tu jadi raga, apa mian gua cecil dini ne, kau dini yang langsung le, mereka orang sih ni le, ada juga apa lo tahu sih jauh terus mampir dia tu. Pilih ni pilih deh, wajin lagi semua dia lalu belu yah deh. Primer ni tujuh jam sih deh. Tapi me tu kena lelai tujuh bulan. Tapi me le, kau dengar langsung le, mungkin ni tu sih ni, cuci dengar ke sahaja mah. Ubami ni ni, belau time out di lain bahasa ni orang ni sura mungkin ni yo. Tercuba perihal tu ini ni, wibah ni jari apa sih me. Terendah sudah jangan aji me solusi no cuci dengar di. Ubami yang ulah mana ke segunen salah ni, ni tamu mah sih ni deh. Lalu deh lo, ubami ye, jono lo kusleri ni pasukan dia tamu sih tu le tujuh song ni deh. Jadi dia cakap lo jono ni, bama lo tak biar lagi jono view yang ni cinti lo. Mati ya, tapi tu tu le, cina ni kalau cuci dengar ni, sahaja muri ku, tahu siapa pelung ni lah, pade. Pasukan ni pihak Amerika, ubami yang ujama, asalnya pihak itu solusi ni, cuci dengar ni, ubami yang ku, cuci tu aku sih lo, tiar ni, no, so lo, insan mahal le, jadi bawa ramai jadi macam sahaja tu aku, tapi macam pelung ni aku, pasukan ni insan macam pilih muda tu aku, so lo, rida ni kau pelai lo, jadi, cuci bagal ni, ni ni aku, ni selalu pilih ni le, jono jalan, lakala trade baru ku, hobi ni lo, jono lo. Tapi jangan ni sura, tapi ni lecung jangan ni mana, air lumiu liru sih deh. So, cuci ni ni ada pakai sakuru, sakuru ni ni lapjan ni cini lor kau mau aja. So, cuci ni ni mana, biasa nak lor di. Obami ya semua biu solusi, nampak option Google, biasa pun biasa ni deh. Jua, obami ya pakai lumiu pasukan ni ni cama. Tuan tuan ni muda amle, belum ada rasa trump ni suruh aku cuci dia kurang hal le. Lelaki ni mesti jenis itu dia le. Suruh cuci dia ubami yang gua melayu soi nama. Aisy tuan cakap option kuku kuku. Asal tu bukan ni le. Tuan aisy tak sama tu ukah om langsung le. Mereka ni sini le. Tapi suruh cincin tu tonyau pilih ni biar. Tonyau pilih ni bi. Fufana jadu dia ubami ya. Suruh tu ke ya kesal gua yang cuma suruh cincin. Sarabat u, jono kau ni kesan matu, taisi kesan matu, pilih. Aini nama jono ni baca liau di kau nanya so, cuci dini ni, nauta ribat u gu kau yujin lu pilih. Duke ye di sabu maro jono lu, emanda wengaru fubalu we biom lah mano, emanda wengar we biom lah, aini lu, weng pa saturation mubya, jono ya tau mana solusi, weng pa saturation dua, rujeng mu kong kong kopi lo nai me, rujeng mu kong kong PRP nai me, rujeng mu kong kong siapa nai me. Kesan mata tu, tapi logik ni. Tu kan ni nenek ni kesan mari gol le. Apa yang bosan itu tua kain mana ni kami usir le. Bejana masuk usir ni, panci wen ni kuku ni lah. Jadi bawa bejana ni ya tu. Lama jadi mal. Kita semua pihak ni mula jom ni. Ni dah cuci dengan tu, mula kena sah ni. Kita jadi pelan ni.
ဒါပေမဲ့ညာချမ်းကိုကြည့်လိုက်တဲ့ခါကျတော့အခုချိန်မှာရီဂျင်းကိုဖိအားပေးနိုင်တဲ့စာသမားတော်တကယ်လို့မရှိတော့ဘူး။ဒါတော့ရီဂျင်းအနေနဲ့အဘာနဲ့အသင်းနဲ့ပွဲစဉ်မှာတိုင်းနာတစ်ခုတည်းသူ့ရဲ့ပုံမှန်ခြေစွမ်းပြသဖို့အတွက်ရုန်းခံခဲ့ရတဲ့အပိုင်းလေးရှိတယ်။ဒါပေမဲ့အခုချိန်မှာ မတိမငိမ့်ပေါ့ဗျမကြီးလုံးမငယ်လုံးစာသမားတယောက်ကိုဖြည့်တင်းဖို့အတွက်ကတော့အမှန်တကယ်လိုအပ်နေတာပဲဖြစ်တယ်။ဘယ်ရှုတော့မှာပဲကြီးကြီးပေါ့နော်ခုနကလိုမျိုးရီဂျင်းကိုကျွန်တော်တို့ပြိုင်မို့ဖိအားပေးဖို့ဆိုလဲဟုတ်တယ်ရီဂျင်းကိုကာပါပေးဖို့ဆိုလို့ရှိရင်လည်းဟုတ်တယ်ဆိုတော့၄နေရာလုံးကလည်းချက်စီးတဲ့နေနဲ့ခေါ်ယူမယ်ဆိုခေါ်ယူတဲ့နယ်နေရာတွေကြီးပဲဖြစ်တယ်ပေါ့နော်
down ni. Kami me kuna biar exam mari utah bi kami suruh sih no tu kian ini dekai ku train sign ini pih lau. Si dek exam mati ada malay caw yau lauti ku no. Tapi friend number letter donga kau ubi lo revolution ku lokai dulu tu kian ini. Atau ente pungsa mui ku pandi lah ini ni tamu si dek. So train suruh yang cik suruh sih no exam mari hatu dolly ni sah ni ku no. Tapi lagi riba suruh sih no. Jono tapi jauh ni video baru. แต่ตอนนี้ทวนเนี่ยมันจะเจอจวนนูเบบอเนาะโซเซตเดียยังน้องกันสามบ้านอยู่แต่ตอนนี้ทวนนี่เนี่ยไปนี่ด้วยชีบาร์เลยโซแต่พอมาเลยจะจวนรู้ซาซากาลาจุดดูเอซาจูเรชันนี่เนี่ยเนเน่เต้เต้นี่ด้วยทวนยังอยู่ตอนนี้เนี่ยมาขายนี่บุ๋นเนาะแต่ละชีเชมาเชสิเดนี่เนี่ยละชีคาร์เรสซาจูเรชันทรัสฟอร์เวนูมาเชสิลูกชายนี่เนี่ยเชสิอูเดนี่เนี่ยชิลานี่เนี่ยปัตตาบิโอเชสิเชนทีจวนรู้ต้องจะซุยนุย ไปทาร์ไปพี่บาร์เลยสปริงแต่ดูอินเดียก็เยอะชั้นสิ่งนี้เนี่ยน่าจะเป็นรูมยูทรานส์ฟอร์มชิลานิโก้แล้วเนี่ยนั่นแหละเป็นยังไงรู้อะไรก็น่าจะเป็นฟูฟานาดิอาอุบามิยันน่าจะเป็นไรเบิร์กซัลมาตูบอกว่าเราจะทวนยังจูเซจูอันนูเวจูอันนี้ทำให้ส่วนรวมยูมีอะไรสิ่งเหล่านั้นก็ยังมีอะไรสิ่งเหล่านี้เอาก็คอมเมนต์มาจูนรู้ถ้าพี่อยากยิงกูเจมวยเอาไปรู้ส่วนนี้ต้องนักเขียนรู้ยาวอะไรอารมณ์ว่าจูนเนี่ยจะมีอะไรที่มาเรื่อ